ရှင်ကျမတို့ရဲ့မြမ TV Channel လေးကနေပြန်လည်ကြိုဆိုလိုက်ပါတယ်ရှင်ကျမတို့ရဲ့ Channel လေးဟာဆိုရင်စယ်ဒီတို့ရဲ့သတင်းများအမှုပညာရှင်တို့၏အတွင်းရေးသတင်းများကိုတင်ဆက်ပေးနေတဲ့ Channel လေးဖြစ်ပါတယ်ရှင်ကျမတို့ရဲ့ Channel လေးကို Subscribe မနှဲ့ရသေးဘူးဆိုရင် Subscribe နှိပ်ပြီးအားပေးခဲ့ကြပါနော်ဒီနားကခေါင်းလောင်းလေးကိုလည်းတီးပေးကြပါရှင်ကျေးဇူးတင်ပါတယ်ရှင်လုံးမဲမင်္ဂလာပါခင်ဗျာချစ်ပိတ်တကြီးတို့အတွက်ကျွန်တော်ဒီနေ့တင်ဆက်ပေးသွားခြင်းတဲ့အကြောင်းလေးကတော့တင်စာနဲ့အတူတူမွေဆောင်ကန်းကျင်မှာရက်ကူးထားတဲ့ဇုံတွဲပုံလေးတွေကိုမျှဝေခဲ့တဲ့တင်စာရဲ့ချစ်သူအကြောင်းလေးပဲဖြစ်ပါတယ်ခင်ဗျာချစ်ပိတ်တကြီးတို့ေတင်နာဝင့်ကျော်ကတော့ပရိသတ်တွေရဲ့ချစ်တော်မော်ရယ်တျော့စော်မင်းသမီးချော်လေးတလက်ပဲဖြစ်ပါတယ်တင်စာကတော့လက်ရှိမှာသူ့ရဲ့ချစ်ရည်လေးနဲ့ပသက်လို့ပွမွေလေးလေးချပြထားပြီးပရိသတ်တွေကတင်စာတို့ဇုံတွဲလေးရဲ့လက်ဖက်ညီမှုကြောင့်သဘောတူနေခဲ့ကြတာလည်းဖြစ်ပါတယ်နော်တင်စာကတော့ချစ်သူလေးနဲ့အတူခီးတွေလည်းမကြခဏဆိုသလိုထွက်ပြီးပွဲတွေကိုပါချစ်သူလေးကိုလက်ဆွဲကတက်ရောက်ခြင်းတွေပြုလုပ်တဲ့အထိချစ်သူလေးကိုပွဲထုတ်နေခဲ့ပါတယ်နော်လက်တလုံးမှလည်းတင်စာရဲ့ချစ်သူလေးကသူ့ရဲ့လူမှုကွန်ရက်ဆိုင်မင်းနာကနေတင်စာနဲ့အတူတူရိုက်ကူးထားတဲ့မဆာပုံလေးတွေကိုမျှဝေဖော်ပြလာခဲ့ပါတယ်ခင်ဗျာပုံလေးတွေကတော့ငွေဆောင်ကန်းကြီးမှရိုက်ကူးထားတာပဲဖြစ်ပြီးကန်းကြီးဖက်ရှင်နဲ့နှစ်ယောက်သားမိမိုက်လုံနေခဲ့ပါတယ်နော်ချစ်ပိတ်သက်ကြီးအတွက်ကျွန်တော်တင်ဆက်ပေးလိုက်ပါတယ်နော်